ကျွန်တော်ကြိုက်လိုက်ပြီကျွန်တော်ချိန်လိုက်တယ်သူများတော့ပါသွားလိုက်တယ်ကျွန်တော်ကြိုက်တဲ့သူဘယ်တော့မှသိတယ်မလားဟိုဟွာဟွာလေးဝတ်တော်မို့လိုင်စင်နေနေပြီဆိုတော့ကိုယ်လိုင်စင်ရှိရင်သိမကြိုက်ရှင်တော့ လေးရက်နေ့ပွဲလေးရတော့ဗောနော်လွတ်လပ်ရင်းနေ့ပွဲလေးပေါ့နော်အဲဒီပွဲလေးစီစဉ်ဖြစ်တာပါအဲ့ဒီမှာကျတော့ငကိုဆိုရင်ကိုဘေးမရှိတဲ့အချိန်ဆိုရင်နေရာတွေသာအသီးသီးမှာပွဲလေးလုပ်နေကြတယ်လေအဲ့တော့ကျွန်တော်လည်းဒီနေ့ပွဲလုပ်ရှင်တယ်အဲ့တော့ပရိသတ်ကိုလည်းအဲ့လိုအခုအားပေးတဲ့မိသားစုတွေကိုလည်းတစ်ချင်းအစ်တွေဘို့ချိုးတစ်ချင်းအစ်တွေလည်းချပြခြင်းနဲ့ဆိုတော့လေအားနဲ့အ
the application ya down down le jano da myo ni chong ya ga ba de da ga a mya a chou ne tet sai ne application phit de atwa da jano a ne ne a mya chou ne so yin lo jano a de ke in dai a dai be ai atwa jano tai don ma de bo no ho ke tachin a tit de ya le tru tru ya bo no nit tit ma tachin ni thwa bo ya lo le ne ne a lou de ya shoun ni lo jano lo ma ma bi nai ma si nai le de ya le shi ni de atwa bo no ai ni ma jano nit tit ma tru a tit tit de na taung de chin lo ai ni a tit de thau so ma ho bi yo tachin a tit go a chit tachin a tit de yo raw อติติโยอติติเฮ้ยจนเราก็3บုတ်กุกุบี้อ่ะ2บုတ်5บုတ်9บုတ်10บုတ်แล้วสิเออจนเราเนี่ยฮาร์โรลีบ่เนาะเนี่ยกุสอตุนเนี่ยเราปาวาได้ชินเลยบ่อ้าพี่แค่อยู่บ่าเลยโหดเอ้อล่ะจนเราก็บาแล้วจนเราใช้ไล่ไปจนเราเฉิงไล่แล้วตุนเนี่ยเราปาวาได้ล่ะจนเราใช้ได้สุดเบร้อมาตีได้มะล่ะโหว่าว่าเลยวัดต่อหมดไลเซนส์เนี่ยอีเว้ยสรุปกูไลเซนส์ชื่อนี่ใส่ไม่ใช่ชินเนาะ ခဏခဏဒီသက်ရွယ်ထဲမှာတော့မရှာတော့ပါဘူးလေနော်တယ်လည်းကြီးနေလောက်ပြီတူတူမရနေပဲပြောဖို့ကောင်းမှာတင်တယ်လို့ဆိုရင်ဟုတ်ဘယ်လိုပြောမှာမဟုတ်ဟာဟိုစစ်ဝါမစ်ဘယ်လိုပြောမလဲတော့တော့ဝါမစင်းစားအပြည့်တမညာပါဘူးလောလောတော့မစင်းစားသေးပါဘူးအဲဒီဂီတပဲမှာပဲကြိုးစားအောင်ပဲပေါ့နော် ဟုတ်ဘာတော့တောင်းတာကလိုက်စီစစ်နေတာများလိုက်စီစစ်ကြီးများကြီးများဆိုအရင်စက်ကြီးစက်လုံးနဲ့တက်မှတ်ချက်တွေများဟာလို့လည်းမဟုတ်ဘူးဘယ်လိုလဲမသိကျွန်တော်ပြောမပြောတတ်ဘူးအဲ့ဒါကြီးကတော့ခက်ခဲတယ်ဟုတ်အဲ့ဒါအဲ့ဒါကြီးကတော့ခက်ခဲဆုံးပဲကျွန်တော်တို့ဟုတ်